ကိုကျင်းမြောင်ရန်ကုန်ဓာတ်ပုံပြပွဲနဲ့စုပေးပွဲကိုနိုင်ငံတော်ရေးတိုင်ပင်ခံပုဂ္ဂိုလ်တက်ရောက်ခဲ့ပြီးစုရွေးချယ်ရေးအဖွဲ့နာယကအဖြစ်ဆောင်ရွက်ခဲ့လို့သိရပါတယ်။အဲဒီကိုကျင်းမြောင်ရန်ကုန်ဓာတ်ပုံပြပွဲနဲ့စုပေးပွဲကိုမလ၁၇ရက်ညနေ9နာရီကရန်ကုန်မြို့ပြည်လမ်းရှိပြင်သစ်ယဉ်ကျေးမှုဌာနမှာကျင်းပခဲ့တာဖြစ်ပါတယ်။ပြင်သစ်ယဉ်ကျေးမှုဌာနကဓာတ်ပုံသင်တန်းပေးခဲ့တဲ့ဓာတ်ပုံဆရာတွေနဲ့ဓာတ်ပုံပညာရှင်တွေဝင်ရောက်ရှင်ပြိုင်ထားတဲ့ဓာတ်ပုံပေါင်း80ကျော်တဲ့ကစကားတင်ရွေးချယ်ထားတဲ့ဓာတ်ပုံ15ပုံကိုပြသခဲ့တာဖြစ်ပါတယ်။အဲဒီစကားတင်ရွေးချယ်ထားတဲ့ဓာတ်ပုံတွေကအကောင်းဆုံးဓာတ်ပုံ10ပုံကိုသာရွေးချယ်စုပေးသွားမှာဖြစ်ပြီးရန်ကုန်ဓာတ်ပုံစုရွေးချယ်ရေးအဖွဲ့နာယကအဖြစ်နိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်ကတာဝန်ယူဆောင်ရွက်ပေးသွားခဲ့တာဖြစ်ပါတယ်။မျိုးဆက်သစ်လူငယ်တွေရဲ့တိုးတက်မှုကိုမြင်တွေ့ခဲ့ရပြီးအားလုံးဟာသူတို့ရဲ့စံပြတဲ့ဉာဏ်တွေ၊ပညာတွေနဲ့ကြာဝဲမှာဝင်ပြိုင်ခဲ့တာဖြစ်တယ်လို့အာပါဒီယာကိုလူငယ်တွေအတွက်အသိမဲ့ပြုပါတယ်လို့နိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်ကပြောပါတယ်။ဆန်းနဲ့ဉာဏ်နေနဲ့အမြင်နေနဲ့ပြပွဲမှာဝင်ပြိုင်ခဲ့တာကိုကျွန်တော်တို့မြင်ခဲ့ရပါတယ်။အဲ့တော့ကျွန်တော်တို့ရဲ့လူငယ်တွေထဲမှာဘယ်လောက်အလားအလာတွေကောင်းနေဆိုတာကိုကျွန်တော်တို့အဘာတရားနဲ့ကိုအတိမတ်ပြုနိုင်ခဲ့ပါတယ်။ဘာသာများအားလုံးကိုဆွံ့ွယ်ပေးထားတဲ့ဘာသာရတစ်ခုအားပေးတာပါပဲ။အမှုပညာကနေစပြီးကျွန်တော်တို့အားလုံးဟာတရားနဲ့တရားကိုနားလည်မှုယူနိုင်ပါတယ်။ကိုယ်နဲ့မတူဘူးလို့ထင်ရတဲ့ယဉ်ကျေးမှုကပုံကများနဲ့တကယ်တော့လဲတူညီတဲ့အခြေခံသဘောထားတွေရှိပါလားဆိုတဲ့အမြင်ကိုလည်းရနိုင်ပါတယ်။တရားမလို့ဒီလိုပွဲတော့ကျမတို့ကအားပေးတယ်ဆိုတာဟာဒီအမှုပညာစိတ်ဓာတ်နဲ့တင်မဟုတ်ပါဘူး။လူမှုရေးစိတ်ဓာတ်နဲ့အားပေးတာဖြစ်ပါတယ်။ရန်ကုန်ဖိုတိုဖက်စတီဗယ်တင်တန်းကြမှာ6လတင်တန်းပေးခဲ့တဲ့ဓာတ်ပုံဆရာတွေရဲ့ဓာတ်ပုံလက်ရာတွေအများကြီးပါဝင်ခဲ့ပြီးတနစ်စာစုဆောင်းထားတဲ့ဓာတ်ပုံပညာရှင်တွေရဲ့ဓာတ်ပုံတွေကိုအစဉ်အဆက်ပြန်လည်ရွေးချယ်ကတက်သစ်ဆနဲ့ပညာရှင်ပိုင်းဆိုပြီးအပိုင်းနှစ်ပိုင်းခွဲထားပြီးစုချင်းမြင့်ပေးတာဖြစ်တယ်လို့ရန်ကုန်ဖိုတိုဖက်စတီဗယ်ကတာဝန်ခံကိုပြေကျော်မြင့်ကပြောပါတယ်။ Professional စုကတော့ကျွန်တော်တို့လေးစုတုံဖို့တုံစုဖြစ်ပါလိမ့်မယ်ဒီတက်သစ္စာတို့ကဏ္ဍအတွက်ကစုကတော့ငါးစုတုံဖို့၆စုဖြစ်ပါလိမ့်မယ်သူတွေကတော့ကျွန်တော်တို့အခုဒီနေ့နေလို့ဆိုရင်ကျွန်တော်တို့ကန်တုန်ကချင်းမြင့်မဲ့ဒီ professional cameras တွေပါမယ်နောက်ပြီးကျွန်တော်တို့ဒီဟိုဟော်လန်မှာ WordPress organization ကနေပြီးတော့ပြောင်းပွဲလုပ်ဖို့ရှိရပါတယ်သူတို့အဲဒီပြောင်းပွဲမှာသူတို့ဘာရောက်ကြည့်ရှုခွင့်အဲ့ဒီစီမံရေးပါမယ်ပေါ့နော်နောက်ပြီးက Lucy Foundation ကနေပြီးချင်းမြေငွေသားစုပါမယ်နောက်ဒီဓာတ်ပုံဆရာ Gunter Family ကဂျာမန်ဓာတ်ပုံဆရာသူ့ရဲ့ဓာတ်ပုံတွေကိုတော့ကျွန်တော်ဘာလို့ပညာမပြထားပါလဲဟောသူကနေပြီးတော့ချင်းမြေသူ့ရဲ့ certificate နဲ့ချင်းမြေဓာတ်ပုံတွေလည်းစုဖြစ်ပါမယ်အခုပြပွဲကိုဆွစ်ဇာလန်နိုင်ငံကနေလာရောက်ပြသတဲ့ဓာတ်ပုံဆရာဒေါမနစ်နာကလည်းအခုလိုပြောပါဗျ။ဒီနေရာကိုသူရွေးချယ်ရခြင်းအကြောင်းကတော့သူလောလောဆယ်သူဖြစ်တည်နေတဲ့အဲဆူဒန်ဘက်ဂရောင်းလိုမျိုးဒါတွေကိုပြသခြင်းရပါမယ်။ဒီလူတွေကထူးခြားတဲ့အခြားတစ်ခါပါမှတနေရာမှာဖြစ်နေတဲ့ဖြစ်ပျက်တွေကိုလေ့လာလို့ရမယ်၊သိခွင့်ရမယ်ပေါ့နော်။ဒီဟာတွေအကုန်လုံးကိုသူပြသခြင်းအပြင်ဒီလူတွေအကျိုးရရှိမယ်လို့သူယူဆလို့သူပြသတာဖြစ်ပါတယ်။လေ့လာတော့မှာမြန်မာနိုင်ငံရဲ့အကြောင်းကိုသူပြောပြနိုင်ပါမယ်။ဒါပေမဲ့ဖိုတိုဂရဖီနေထားရသူ workshop လုပ်တဲ့အချိန်မှာဓာတ်ပုံဆရာရဲ့ level ကတအားကိုမြင့်ပါတယ်။တော့တကယ်ဥမဟိုကောင်းတဲ့ဓာတ်ပုံဆရာတွေသူအများကြီးတွေ့ခဲ့ရအရန်ကိုအန်အောလောက်ရအောင်ကောင်းကြရပေါ့နော်ဘယ်လောက်တော့မှကောင်းလဲဆိုလို့ရှိရင်ဒီလူတွေကနည်းလေးမှပို့ပြီးကောင်းရတယ်လို့ရှိရင်သူ့အလုပ်ကိုဖြုတ်ပြီးတော့သူ့နေရာမှာတော့ဝင်လို့လို့ရတယ်ပေါ့နော်သူကအလုပ်ထွက်သွားလို့ရှိရင်သူ့နေရာဝင်ယူလို့ရတဲ့ဒီလူတွေရဲ့ quality ကရှိနေခဲ့ပါတယ်တဲ့ဒါကြောင့်မို့လို့မြန်မာနိုင်ငံရဲ့ photography ကိုသူအရန်အန်အောပြီးတော့တကယ်ကောင်းပါတယ်တဲ့ signal လည်းမိပါတယ်တဲ့ဓာတ်ပုံရိုက်တာဝါသနာပါတဲ့အတွက်ရန်ကုန်ဖိုတိုဖက်စတီဗယ်ပြိုင်ပွဲမှာပညာရှင်ပိုင်းအနေနဲ့ဝင်ရောက်ရှင်ပြိုင်ခဲ့တာဖြစ်ပြီးအခုလိုပထမဆုံးကိုရရှိခဲ့တဲ့အတွက်ဝမ်းသာမိတယ်လို့ဒီထဲမှာဖြစ်ပေါ်နေတဲ့ပြိပခါတွေကိုအများရှိမှပြောပြခွင့်ရတဲ့အတွက်လည်းဂုဏ်ယူမိတယ်လို့ The Forgotten War ဓာတ်ပုံနဲ့ပထမဆုံးရခဲ့တဲ့ဓာတ်ပုံဆရာကိုခွန်လက်ကပြောပါတယ်ကျွန်တော်အရောဝမ်းသာပါဒီဆုရရှိတဲ့ဓာတ်ပုံနော်ဝမ်းသာတာကတခုရှိတယ်ကျွန်တော်ဒီထဲမှာဖြစ်ပေါ်နေတဲ့ဒီပြိပခါတွေကိုဒီလူအများရှိမှပေါ့နော်ပြောပြနိုင်ခဲ့တာပို့ပြီးတော့ကျွန်တော်တက်ကိုယ်ယူမှုပါတော့ရဆူရတော့ဟုတ်ဟာဟုတ်ကျွန်တော်အမ်စတာဒမ်မှာပေါ့ WordPress ဖိုတိုဆိုတာရှိရဒီတင်းစာမှာပါတဲ့ဓာတ်ပုံတွေအကောင်းဆုံးဓာတ်ပုံတွေရွေးချယ်စုပေးပွဲကိုတက်ရောက်ပြီးလေ့လာရမှာဖြစ်ပါတယ်ရန်ကုန်ဓာတ်ပုံပြပွဲမှာပြသထားတဲ့ဓာတ်ပုံတွေဟာဓာတ်ပုံဆရာတွေရဲ့စီးပွားရေးလူမှုရေးယဉ်ကျေးမှုဘာပတ်ဝန်းကျင်ရေးရာတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဓာတ်ပုံပညာနဲ့ချပြထားတာဖြစ်ပြီး Professional Photographer စုကို၄ဦးရွေးချယ်ခဲ့သလို Emerging Photographer စုကို၆ဦးရွေးချယ်ခဲ့ကပထမဒုတိယတတိယစထုပ်ထပညာစမနဲ့စထမစုတို့ကိုချင်းမြင့်ခဲ့ပါတယ်ဒီသတင်းကိုစံနယ်ညူးဗီဒီယိုကစုစုဆောင်ပေးပို့တာဖြစ်ပြီးကျွန်မအီလွင်ကတင်ဆက်တာပါ